โอเคအားလုံးပဲမလာပါဗျအဲ့ဒါကျွန်တော်တို့ဒီနေ့ကတော့ပြည်သူ့အမှန်ငါတို့အတန်ရဲ့ဒါအထူးစီစဉ်ဖြစ်တဲ့စီစဉ်ပါအထူးစီစဉ်ပေါ့ကျွန်တော်တို့အထူးဧည့်သည်တော်တယောက်ဖိတ်ခေါ်ထားပါတယ်ကျွန်တော်တို့ဒီအထူးဧည့်သည်တော်တယောက်ရောက်ရှိနေတဲ့အထူးဧည့်သည်တော်တယောက်ကတော့ကျွန်တော်တို့ဒါဟိုအမေရိကန်တမတော်မှာဒါဓာတ်ရူးကြီးကြီးတာဝန်ထမ်းဆောင်ခဲ့ပြီးတော့မှအဲကျွန်တော်တို့အဲမြန်မာလူမျိုးလည်းဖြစ်တယ်ပြီးတော့ကျွန်တော်တို့တော်လှန်ရေးအတွက်လည်းအများကြီးအကြံကောင်းအညာကောင်းနေပေးနေတယ်တကယ်မြန်မာပြည်သားတွေမြန်မာပြည်သူလူထုအတွက်ရင်းထဲမှာအမြဲတမ်းထားပြီးတော့အလွတ်လွတ်နေတဲ့ဆံမကြီးဖြစ်ပါတယ်ဗျဆံမကြီးဒေါ်မီဝင်းဘက်ပါဟုတ်အဲ့တော့ညီလေးနေနေရောဆံမကြီးရွတ်တွေ့ပြီဆိုတော့တို့ကမတွေ့ခင်နေရမေးခြင်းနဲ့မေးခွန်းနေမေးခြင်းနဲ့မေးခွန်းနေနှစ်ယောက်သားတိုင်ပင်နေကြတာအဲဆံမကြီးမင်္ဂလာပါဟုတ်မင်္ဂလာပါနော်ဆံမကြီးမင်္ဂလာပါရှင်ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်မကိုဖိတ်ခေါ်ပြီးတော့ဒီ program ကိုလာလာခေါ်လာတာပေါ့နော်ကျွန်မတရားကျွန်မအနေနဲ့ကလည်းဒီ program ဒီ BBM ကfan ဘောနော်ပြိတ္တတယောက်ပါဆိုပြောချင်ပါတယ်ဆိုဒီမှာလည်းအများကြီးပဲဂုဏ်ယူပါတယ်ကျွန်တော်ကလည်းဆံမကြီးရဲ့ပြိတ္တပါဟုတ်ပြီဒီနေ့ကဆံမကြီးဟိုပါပေါ့ကျွန်တော်လည်းဒါစကားဝိုင်းလေးမစခင်ဆံမကြီးနဲ့တွေ့ရတဲ့အခါမှာဆံမကြီးရဲ့အဖြူမူလေးတွေပေါ့နော်အဲပြီးရင်စိတ်နေစိတ်ထားလေးတွေကျွန်တော်အများကြီးကျွန်တော်ဆိုအများကြီးခံစားမိရပါပေါ့နော်ဆံမကြီးကျွန်တော်သူရဲ့ကောင်းနေနဲ့တွေ့တဲ့အခါမှာလည်းဆံမကြီးသူတို့ပုံမှာထားတဲ့စိတ်နေသဘောထားတွေပေါ့နော်ခံစားချက်တွေကိုချင်းစာတရားအများကြီးတွေ့ရအဲ့တော့လည်းအရန်ကျေးဇူးတင်တယ်ပေါ့နော်ဆရာကြီးအဲပြီးတော့ဆရာကြီးခုလိုမျိုးစူးစမ်းပေးနေတဲ့အတွက်လည်းတကယ်ဝမ်းသာခွန်ယူရတယ်ပေါ့နော်အဲပြီးတော့ဆရာကြီးဒါကြောင့်ပထမဆုံးအားတက်စရာပြောစီခြင်းတယ်ပေါ့နော်အားတက်စရာဆိုတော့ဒါဒီအခုလက်ရှိကျောင်းနိုင်ငံရဲ့အခြေအနေပေါ့နော်ကျောင်းနိုင်ငံရဲ့အခြေအနေကိုဆရာကြီးအနေနဲ့လို့အနေထားရောက်နေပြီလို့ဆရာကြီးတုံ့သက်လို့ရတယ်အများတော့တုံ့သက်နေတယ်အများတော့တုံ့သက်နေတယ်အဲကျမလည်းအရင်ပြောတာတယ်ကျမတို့1027 operation နဲ့ရပေါ့เนาะကျမဒီဥစ္စာ tipping point ရောက်သွားပြီဆိုတဲ့ဥစ္စာကြီးညာလိုက်တယ်အဲအခုဆိုမှလည်းပြန်ပြီးတော့တုံ့သက်လိုက်မယ်ဆိုကျမတို့ tipping point ကနေ end point ကိုရောက်ဖို့အတွက်တော်တော်လမ်းလျှောက်နေကြတယ်ဆိုတော့you know ကျမတို့အတွက်ကတော့ news ကောင်းတာပေါ့เนาะသတင်းကောင်းနေနောက်တစ်ခုကျတော့ကျမမြန်မာပြည်သူလူထုနဲ့ပေါ့เนาะတော်လှန်ရေးကိုတကယ်ဂုဏ်ယူစေချင်တာကဒီဥစ္စာစလုပ်ဒီတော်လှန်ရေးစလုပ်တဲ့အခါမှာပြည်ပကလူတွေတော်တော်အဲတချို့တွေလည်းပြည်ထဲမှာလူတွေအများအားပြောရဲမဖြစ်နိုင်ဘူးစစ်တပ်ပဲနိုင်မှာပဲเนาะအင်္ဂလိပ်လိုပြောလို့ရှိရင် the military is too big to fail too big ဆိုတော့အဲ့ဒီဥစ္စာကိုဒီမှာအခုကျတော့ပြလိုက်တယ်အဲပြလိုက်အဲ့ဒီနိုင်အောင်ဒီလောက်ထိအောင်မြင်အောင်လှုပ်လာတာကလည်းဘယ်သူမှမကူညီဘဲနဲ့လှုပ်လာတာဟုတ်ဟုတ်ဘလောက်ဂုံယူစရာကောင်းတဲ့အောင်မြင်မှုပေါ့နော်။ဘာကြောင့်ဒီဥစ္စာဖြစ်လဲဆိုတော့ကျွန်တော်ပူပေါင်းဆောင်ရွက်လို့တယောက်နဲ့တယောက်နဲ့မရရတဲ့နည်းနဲ့ခက်ခဲနဲ့ပူပေါင်းဆောင်ရွက်လိုက်လို့ right because တချို့တွေဆိုလို့ရှိရင်ဒီ ethnic arm group EAO တွေနဲ့တော်တော်အမြင်မာတာတွေရှိတယ်။နောက်သမိုင်းမာတွေဟိုဘာလဲအနာကြီးတာတွေအများအဲ့ဒီဥစ္စာတွေကြော်လာပြီ။နောက်ပြီးတော့ကျတော့ CDM you know oh စစ်သားတွေနဲ့နော်အဲဟိုနင်းနဲ့ဒီဟို civilian နော်ဒီနေအမြင်မာတာတွေ yeah အရင်တော့အရင်မာတာတွေရှိတယ်အခုကျတော့အဲ့ဒီဥစ္စာတသားတွေဖြစ်သွားပြီဟုတ်တယ်ဆိုအဲ့ဒါကြောင့်မလို့ဒီပူပေါင်းဆောင်ရွက်နိုင်လို့ကျမတို့ဒီချီအောင်မြင်တာအဲအဲ့ဒီကကိုဒူးကိုချုံလုတ်သွားတာဘယ်သူမှကူညီတာမဟုတ်ဟုတ် yeah ဆိုတော့တရားဂုံယူဇာကောင်းတဲ့အခြေအနေပေါ့နော်ဟုတ်ပြောလို့ရတယ်အရင်ကျေးဇူးတင်တယ်ဟိုဆံမကြီးပြောတဲ့ဒီ end point ပေါ့ end point ပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့ကအဲဘာပဲဖြစ်ဖြစ်ဒီစနစ်ဟောင်းကိုဖြိုဖျက်လိုက်ပြီးတော့ဒီလိုမျိုးစစ်တပ်ဆိုတာလဲကျွန်တော်တို့နိုင်ငံမှာဘယ်တော့မှနောက်တော့ဘယ်တော့မှမပေါ်ပေါက်မှမဟုတ်တော့ဘူးပေါ့နော်အဲ့တော့နောက်ထပ်တမတော်တရက်ဖွဲ့မယ်ဆိုလို့ရှိရင်ဘာတွေလုပ်တင်လဲဘလို့စနစ်မျိုးတွေကိုအကျဉ်းသုံးနေလဲပေါ့ပြီးလို့ရှိရင်ဟိုအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့ချက်ချင်းတော့ကျင်းသုံးမှုတော့မလွယ်ဘူးအဲ့တော့ဘယ်နိုင်ငံရဲ့စနစ်ကိုယူသင့်လဲဘယ်ဟာဆိုရင်တော့ဘယ်နိုင်ငံရဲ့စနစ်ပေါ့ဥပမာဒီပညာရေးဆိုရင်တော့ဘယ်နိုင်ငံရဲ့စနစ်အဲဒီလေ့ကျင့်စစ်တပ်ကလေ့ကျင့်တင်ညာရေးဆိုရင်တော့ဘယ်နိုင်ငံရဲ့စနစ်ကပိုကောင်းနေတာဆရာမကြီးတို့အမြင်ကအရန်ကျေပြန့်တဲ့အခါကြောင့်လေကျွန်တော်တို့တဲ့အများကြီးဒါဟိုတွေးဆနိုင်မယ်လို့ယုံကြည်တယ်ပေါ့အဲ့တော့ဖရက်ဒရစ်တမ်မတော်တီထောင်တဲ့အခါကျရင်ဘယ်လိုမျိုးတွေလုပ်တင်လဲဆိုတဲ့ဟာလေဆရာမကြီးနေနဲ့အကြံလေးပေးပါဦး
ဟုတ်ကဲ့ရှင်ဝယ်အခုအချိန်မှာပေါ့နော်ဗာကျွန်တော် end point ကိုရောက်တော့မယ်ဆိုတော့ဒီဥစ္စာကြီးအများကြီးစဉ်းစားဖို့လိုအပ်လာပြီအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ကဦးစားပေးပြီးတော့စဉ်းစားရတာဒီ end point ရောက်ဖို့ end point ရောက်ဖို့ဆိုတော့အခု end point ရောက်ဖို့လည်းလိုအပ်သေးပါတယ်ဒါပေမဲ့လည်းဒီဥစ္စာ beyond end point ပေါ့နော်အဲ့ဒါစဉ်းစားဖို့လိုစဉ်းစားဖို့လိုအပ်လာပြီဆိုတော့ကျွန်မပြောမှာ professional sit ဘယ် professional sit up လို့ပြောလို့ကျမတို့လိုအပ်တယ်နော်အဲ professional sit up လို့ပြောလိုက်လို့ရှင်လဲကျမအနေနဲ့ပေါ့နော်ကျမကတော့ smart force နော် smart force လို့ခြင်းတယ် educated force လို့ခြင်းဟုတ်အဲ့ဒီဥစ္စာကပို့ပြီးတော့ power အခုလည်းကြည့်ပါလားဘလောက်လက်နဲ့ခဲရများ smart force မရှိလို့ရှိရင်မနိုင်ဘူးအဲ့ဆိုအဲ့ဥစ္စာလုပ်ဖို့အတွက်လည်းပထမဆုံးကတော့စစ်တပ်တခုမတီဆောက်သေးတီဆောက်တော့မယ်ဆိုရင်เนาะတီဆောက်တော့မယ်ဆိုပထမဆုံးသုံးသပ်ရတာ threat analysis ကိုယ့်ရဲ့အန်ဒီเนาะနိုင်ငံတော်ရဲ့လုံခြုံရေးအတွက်နိုင်ငံတော်အတွက်အန်ဒီကဘယ်ရလာမှာလဲဘယ်လိုမျိုးတွေလဲ right so US မှာဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ကျမတို့ cold war အတွက်က different ကျမတို့ force structure တမျိုးနောက်ပြီးတော့ဟို war on terrorism တော့နောက်ထပ်တစ်မျိုးအခုကြတော့နောက်ဆုံးကြတော့ဒီ strategic competition ဆိုတဲ့ဥစ္စာနဲ့ပတ်သက်တစ်မျိုး right ဆိုတော့ဒီတစ်ခုစစ်တပ်တစ်ခုတိစောက်တော့မယ်ဆိုပထမဆုံး threat analysis လုပ်ပါတယ်အဲ့ဒီကကိုတိစောက်တဲ့စစ်တပ်ကဒီ threat နဲ့ကိုက်ညီမဲ့force တစ်ခုဖြစ်ဟုတ်တကယ်တော့လည်းဟုတ်တယ်လေဆိုမှဟိုတချို့ဟာတွေကအဲသူတို့တွေရဲ့အမြင်မကျေမှုတွေကိုချင်းစာနာမှုကင်းမဲ့မှုတွေပြီးရင်ပညာမတက်ဘူးပဲပြောရမယ်ဆိုမှဟိုဒါဒီစစ်ကောင်းဆောင်နေဆိုရင်ဆိုမှနိုင်ငံကတွားရင်လည်းတိတာစီပါတယ်ဗောနော်ဟိုဘေးနားကဘာသာပြန်မဲ့လူတယောက်လောက်မှမပါရင်ဘာမှပြောမတက်ဘူးဗောနော်အဲ့လိုပုံစံမျိုးတွေဖြစ်နေတာအကြောင်းမလို့လေအခုဒီနိုင်ငံကိုသူတို့တွေဟိုစိတ်ကြိုက်ကိုပုံစံမျိုးနဲ့ပေါ့နော်အုံနောက်မရှိဘဲနဲ့လုပ်နေတာတွေမြင်ရတယ်လေဆိုမှဟိုကျွန်တော်နိုင်ငံဘလောက်ပဲပျက်စီးသူတို့ကဂယုမဆိုင်တဲ့ပုံစံမျိုးတွေမြင်နေရတယ်အဲ့တော့နာဂတ်မှာတော့ဆံမိုင်းပြောလိုမျိုးတကယ်ကိုဒါတပ်ဖွဲ့တစ်ခုကောင်းတပ်ဖွဲ့ကောင်းတစ်ခုလိုအပ်တယ်ပေါ့နော်အဲ့လိုတပ်ဖွဲ့ဥဆောင်မဲ့သူတွေကလည်းခုနလိုဒါတကယ် educate ဖြစ်မဲ့အဖွဲ့တွေအရန်လိုအပ်တယ်ဆိုတာကိုသိသားစေရပေါ့နော်အဲပြီးတော့ဆံမိုင်းဒီနောက်တစ်ခုပေါ့နော်အဲဒါကကျွန်တော်တိကျလို့မမိတော့အဲဆိုတော့ကျွန်တော်ဒီအခုဒီစစ်တပ်ကနေပြီးတော့ကျွန်တော်ဒီစနစ်ပြတ်သွားပြီဆိုမှရပြတ်သွားပြီဆိုတဲ့အခါမှာနောက်ထပ်ကျွန်တော်တကယ်နိုင်ငံအတွက်အကျိုးပြုမဲ့စစ်တပ်တစ်ခုတည်ဆောက်တဲ့ခါကျရင်ဆမိုင်းကြီးကြုံခဲ့ရတဲ့အဲဒီအမေရိကန်စစ်တပ်ကနေပြီးတော့တကယ်နမူနာယူစရာကောင်းတဲ့သင်ခန်းစာယူစရာကောင်းတဲ့အချက်တွေဘာတွေများရှိမလဲဟုတ်ပြီအဲကျွန်မခုနပြောသွားတဲ့အဲ့မှာ smart force ထဲမှာပေါ့နော်နည်းနည်းလေးပြန် threat analysis လုပ်တဲ့အခါမှာတကယ်တော့ဟိုပြန်ပြတော့သုံးသက်လိုက်မယ်ဆိုတကယ်မြန်မာနိုင်ငံရဲ့ threat ကဘယ်ရလာလဲပေါ့နော်ဆိုအများသောအဖြစ်လူတွေကပြောမယ်တရုတ် right China ဆို China ကြတော့သူတို့ကတကယ်စစ်တိုက်ပြီးတော့သိမ်းတာကြီးသူတို့လုတ်လိလုတ်တာမရှိဘူးသူတို့ရဲ့များသောအဖြစ်အသုံးချတဲ့ဥစ္စာက economic right စီးပွားရေးနဲ့ပဲဆိုတော့ကို့မှာစစ်တပ်ရှိပြီးတော့တကယ် threat ကကျတော့ economic နဲ့ပတ်သက်ပြီးတော့လာမယ်ဆိုလို့ရှင်ဒီဥစ္စာကိုရတဲ့ force structure နဲ့ the threat နဲ့ဟာဟိုနဲ့မကိုက်ညီဘူးအမှန်မှတကယ်ဆိုလို့ရှင်တရုတ်ကိုဟိုဗာလဲစိုးရိမ်နေဆိုလို့ရှင်ကို့မှာတက်မ you know economist smart economist နော်ဒီစီးပွားရေးနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့လူတွေတက်မတစ်ခုလောက်ရှိထားလို့ရှင်ဒါပို့ပြီးတော့align ဖြစ်တယ်နောက်တစ်ခုကျတော့ဟိုပြပဟိုပြပရန်ဆိုများသောအဖြစ်ကျွန်မပြောမယ်maritime မြန်မာနိုင်ငံအတွက်က maritime ဆိုရေပင်လယ်ရေနဲ့ပတ်သက်ပြီးတော့ပေါ့နော်မြန်မာရဲ့ဘာလဲရေပိုင်နဲ့က3လောက်ထိရှိတယ်ဟုတ်ဒါပေမဲ့အဲ့ဒီရေပိုင်ကိုနဲ့ကိုဘယ်လိုမှအရင်တော့ကာကွယ်ရေးတွေအသေးချာမလုပ်တာဘူးအဲကြောင့်မလို့လေမြန်မာနိုင်ငံမှာရှိတဲ့ငါးတွေသားတွေအဲ့ဒီမှာရေထဲမှာရှိတဲ့ဥစ္စာတွေ85ရာခိုင်နှုန်းပျောက်သွားပြီဘာလို့ဆိုတခြားလူတွေလာယူလာတာဂျပန်တရုတ်ထိုင်ဝမ် neighboring နိုင်ငံတွေလာယူလာတာဆိုတော့တကယ်လိုအပ်တာတကယ်ဒီဥစ္စာကိုကာကွယ်ဖို့က force လို့လာပြီဒါဆိုလို့ရှိရင်ကြီးဒီလောက်ဝင်နေမဖြစ်ဘူးเนาะအဲ့ဒါဆို navy နဲ့ air force ဟုတ်ကဲ့နော်လေနဲ့ရေအဲ့ဒါအရေးကြီးလာဆိုတော့ကျမပြောတာခုနပြောတယ် force ကိုပြန်ပြီးတော့
ဟိုဘာလဲစတော့မယ်ဆိုလို့ရှိရင် threat analysis အရင်လုပ်ရတယ်ဟုတ်အရင်လုပ်ရတယ်ဆိုအဲ့ဒါလုပ်ဖို့အတွက်နောက်တစ်ခါကျတော့အဲ့လိုမျိုး threat analysis ဆိုအသေးချာလုပ်နိုင်ဖို့လည်း smart force လို့တယ်နော် educated force ခုနပြောသလိုပဲအာကျမတို့ဆိုလို့ရှိရင်ဟိုဘာလဲUS military ရပေါ့နော်ဒီလောက်လောက် affected ဖြစ်တာကျမတို့မှာလက်နက်တွေတော့အများကြီးရှိပါတယ်ဒါပေမဲ့ပို့ပြီးတော့အရေးကြီးတာက US Army or US military ဒီလောက် affected ဖြစ်တာကလူတွေကြောင့်မလို့ smart force ဆိုကျမအနေနဲ့ပေါ့နော်ဒီနောက်ထပ်မြန်မာနိုင်ငံအတွက်တည်ထောင်တော့မယ်ဆိုလို့ရှင်ဒီ smart force small force but smart force ဆိုကျမတို့ဒီအခုဖြစ်နေတဲ့ဥစ္စာလည်းပြန်ပြီးတော့စဉ်းစားပြန်ပြီးတော့အခုဖြစ်နေတဲ့တော်လန်ရေးကိုလည်းပြန်သုံးသပ်လိုက်လို့ရှိရင်ဒီတော်လန်ရေးဘက်က force တွေကအရန် smart ဖြစ်တယ်တီထွင်သွားတယ်ဟုတ်တယ် fire ဒီဟိုဘက်က fire power overcomes ဆိုကျမတို့ကကျမတို့ experience ပေါ့နော်အခုတကယ်လက်တွေ့တွေ့နေတဲ့ဥစ္စာတွေကိုလည်းပြန်ပြီးတော့သုံးသပ်လို့ရတယ်ဆိုတော့ကျမဆိုလို့ရှိရင် smart force and smart force လို့တဲ့အခါမှာလည်းနော်အပြီးတော့ဒီ educated ပြီးလို့ရှင်ကျမလိုချင်တာ military diplomat တွေ diplomacy ကောင်းရင်စစ်တိုက်ဆရာမလိုဘူး diplomacy က first line တန်တမန်ရေးက first line of defense right ဆိုတော့ကျမတို့က force လို့တာက educated smart international မှာပြည်ပြည်ဆိုင်ရာမှာတခါတည်းပိုင်ပိုင်နိုင်နိုင်ဆက်ဆံနိုင်တဲ့ကောင်းမွန်ရင်ကော့ပြီးရရင်ကော့ပြီးတော့ဆက်ဆံနိုင်တဲ့เนาะတန်းတူဒီ professional level စကားပြောနိုင်တဲ့သူတို့နဲ့ negotiate လုပ်နိုင်တဲ့သူတို့နဲ့ပြိုင်နိုင်တဲ့ force ကိုကျွန်မလိုပဲအဲ့ဒီဥစ္စာလူမျိုးလုပ်နိုင်လို့ရှင်အကြီးမလို့လူ3,000 လို့ effective နဲ့smart force အဲ့လိုလုပ်မယ်ဆိုလို့ရှင်ကျွန်မတို့အတွက်မြန်မာနိုင်ငံအတွက်ပို့ပြီးတော့ပူပရပါ security wise ပေါ့เนาะပူပရကောင်းမယ်လို့ပြောလို့ရတယ်ဟုတ်အဲနောက်တစ်ခုကြတော့ဟိုဘာအဲပြန်ပြီးတော့တီထောင်တော့မယ်ဆိုလို့ရှင် civil military relation ပေါ့เนาะစစ်ဖက်အရက်ဖက်ဆက်ဆံရေးဘာလို့ဆိုကျမတို့ကဒီဥစ္စာတိုက်တဲ့အခါမှာcivilian control of military เนาะအရက်သားအောက်မှာစစ်တပ်ကဝင်ရတာအဲ့ဒီဥစ္စာလုပ်ဖို့အတွက်ကလည်းအစတည်းက military education နဲ့ပတ်သက်တယ် military education စပြီးတော့လုပ်တဲ့အခါမှာဒီက civilian ministry of education အောက်မှာရပါမယ်ဘာလို့လဲဆိုတော့ကျမတို့ဆို west point ရှိတယ်လေ west point တွေ air force academy တွေ naval academy သူတို့အားလုံးကဒီ US Department of Education ရဲ့ credential accreditation ကို meetnet line ah de oh line ah de ai ma pi lo ma tu lo ma do military module shi da bo ba so tu di usa de ya academy ai level ya ni sa pi lo di usa military civilian out ga military so sa da de ya now pi lo now tu khu ja lo jama tu system ma bo no academy de ya twet da ga 20 ya kai nung lo pe shi de များသောအားဖြင့် officer 80ရာခိုင်နှုန်းကကျမတို့ခေါ်တာ ROTC Reserve Officer Training Corps ဆိုမြန်မာနိုင်ငံ UTC လိုမျိုးအဲ့ဒီကနေထွက်တာ။ဟုတ်တယ်။တမင်တကအဲ့လိုလဲလှုပ်ထားတာဘာကြောင့်လဲစစ်ဖက်အရက်ဖက်မကွဲပြားနေလို့။ဟုတ်။မကွဲပြားဖို့အတွက်အများတန်းစစ်တီတော်တွေအားလုံးက citizen you know ပြည်သူနဲ့အများတန်းထိတွေ့ပြီးတော့ပြည်သူအကြောင်းကိုနားလဲပြည်သူအတွက်ဆိုတာသူတို့အများတန်းဟိုနားလဲရမယ်။စကားတွေမကဘူးတကယ် you know အလုပ်ပါရကိုအစတွေကအဲ့လိုမျိုးတီထွင်ပေးလိုက်တယ်အဲနောက်ပြီးတော့ကျမတို့ education system မှာလည်းဟို professional education ပေါ့နော်ဒီ captain ကနေ major ကနေ lieutenant colonel အဲ့ဒီဖြစ်ဖို့အတွက်က degree တွေလိုတယ်အဲ့တခါလေးကျရင် sit တင်တန်းနေသွားလို့ရတယ်ဒါမဲ့လည်းဟို master သွားယူလို့ရတယ်တကယ် university မှာ option ရှိတယ်ဟုတ်option ရှိတယ် scholarship တွေပေးတယ်အမှသွားယူလို့ရဆိုဘာကြောင့်အဲ့ဒါတမင်တွေက design လုပ်ထားတာစစ်တပ်ကပြည်သူလူနဲ့ဝေးလို့မရဘူးအမြဲတမ်းပေါင်းနေဖို့အဲ့ဒီဥစ္စာသူတို့တကယ်နားလည်အောင်အတွက်နောက်ပြီးတော့နောက်တစ်ခုကျတော့ other ranks တွေကလည်း educated ပဲသူတို့မှာသူတို့က different role officer ကလည်းသူ role ရှိတယ်သူဒါပေမဲ့သူတို့တွေကလည်း PhD တွေရှိတယ် master တွေရှိတယ်အဲ့ကျမတို့ကျမအရင်ကကျမတယောက်ကဟိုကျမရဲ့ platoon sergeant E7 ဆိုလို့ရှိရင်သူက PhD တောင်ရှိတယ်။ US UCLA က UCLA က ဆိုတော့လေဘာလို့ဆိုကျမတို့က smart force စဉ်းစားတတ်တဲ့ force you know သုံးသပ်တတ်တဲ့ force
Yeah, so cuma aku nak beli tu, mienan beli ni lah, sansu lo beli. Akang song, cima song, strategy bano, biuha ka, yang tu semua type ni, naya lomnai na. Elo lomnai ni ya, smart, right? Smart power, smart force. So ayo sahro cuma jambi download si lo si, cuma ramai cuma jambi me. Tak hukus oye. No, to get professional force ka, nangan deo kagwe bu, luta po mo bu. Right? So, the kuku ba le, objective, sisin ye swe like me solution, your objective, you know, jamari objective ga, di yandu o naimo, yandu o tapo lo mabyo, yandu o tapo lo byo like me su yin, da kuma option at the kure reshi ye. Dame yandu o naimo, lo byo like yin, option ni miya lai. Ni mewujud ni lah luya, right? So, aku macam ada experience pianji like, di mana defector ni, miai, di mana lewen ni, miai, you know, surrender look dari miai, right? So, macam ada tapu mahupu, naimu, di sini ko, biogjawu, right? So, macam ada option miai sih lah. Eh, cuma le CDM, so civilian CDM, mana, mahu pada siapa mari, alam. Eh, terus dia le, yeji de, yang yeji de, nado setari, ini seburi CDM. Eh, nak kuah, yang yeji de usah. Nampak di nainare, mana, nainare, cuma pada tolong ye, piham lo tungtak lay lusian le, eh defection, defection sural CDM ni kasan zame, right? So, eh usah yeji semua. So macam lo gus solusian di mema tolong ye apa no, tercah tolong ye ni macam tu jara di CDM di CDM sejago civilian pegat pelar CDM ni ya, pelau ye jila critical file sura di mema nanya mema new tolong ye tu jara semua ni. Oh, so.